ထိုင်းနိုင်ငံကစရုံတရုံမှာစီးပွားရေးမကောင်းလို့ဆိုပြီးအလုတ္တမာတွေကိုရဟမှန်ကြီးမရှင်းပေးခဲ့တာကြောင့်မြန်မာအလုတ္တမာအများစုနဲ့ထိုင်းအလုတ္တမာတချို့ပေါင်းကစရုံကိုဆန္ဒပြခဲ့ကြပါတယ်ဖြစ်စဉ်မှာတော့ဆယ်လပိုင်း16ရက်နေ့ကထိုင်းတည်နေမှာဖော်ပြလာတယ်။ထိုင်းနိုင်ငံနွန်ထပ်ပူလီမြို့မှာရှိတဲ့စက်ရုံတရုံမှာစီးပွားရေးမကောင်းလို့ဆိုပြီးအလုတ္တမာတွေကိုရပ်မှန့်ကြီးမရှင်းပေးခဲ့တာကြောင့်မြန်မာအလုတ္တမာအများစုနဲ့ထိုင်းအလုတ္တမာတချို့ပေါင်းကစက်ရုံမန်နေဂျာကိုဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြခဲ့ကြတဲ့အလုတ္တမာဦးရေစုစုပေါင်းအယောက်120ခန်းလောက်ရှိပြီးအခုလိုလူစုပြီးဆန္ဒပြခဲ့ရတဲ့အကြောင်းရင်းကတော့ဒီလာမှာရပ်မှန့်ကြီးမရတဲ့အပြင်အရင်ကရခဲ့တဲ့အကျိုးခံစားခွင့်တချို့ဆုံးရှုံးခဲ့တာကြောင့်အခုလိုလူစုပြီးဆန္ဒပြခဲ့ကြတာဖြစ်တယ်လို့သိရပါတယ်။နောက်ပြီးအလုတ္တမခေါင်းဆောင်တအူပြောပြတာကဒီဆက်ရုံမှာအလုတ်လုံးလာခဲ့တာနှစ်ပေါင်းအတော်ကြာခဲ့ပြီးအလုတ္တမအများစုကအလုံနာတာအလုံနောက်ကြတာမရှိဘူး။အိမ်သာသွားရင်တော့လုပ်ငန်းစဉ်မှာထိခိုက်မှာဆိုလို့သတိကြည်ကြည်နဲ့အလင့်မြန်သွားကြတယ်။နောက်ပြီးအလုတ္တမအလုံးကအလုတ်ကိုဇွဲရှိရှိနဲ့လှုပ်ကြပြီးလာစားပူရရင်လိုအပ်တာတွေတုံပြီးကြံတဲ့ပစံကိုအိမ်ကိုပို့ဖို့အတွက်အလုံးကစူးစမ်းကြတာဖြစ်တယ်။ဒီလာမှာတော့အရင်လားတွေကရခဲ့တဲ့ရမှန်ကြီးဘတ်250မရကြဘူး။အလုံးနီးပါးကအပြတ်ခံကြရပြီးဘတ်250ထဲက40လောက်ပဲကျန်တယ်။နောက်ပြီးအရင်ကရခဲ့တဲ့တခြားအပုတ်ငွေတွေလည်းမရကြတော့တာကြောင့်အလုတ္တမအလုံးကစိတ်မကောင်းဖြစ်ကြပြီးမန်နေဂျာကိုမေးတော့မန်နေဂျာကစီးပွားရေးမကောင်းဘူးလို့ပြောပြီးတခြားဖြည့်ရှင်ချက်ဘာမှမရှိတာကြောင့်အလုတ္တမအာလုံစုကမန်နေဂျာကိုအစီအွေလောက်ခိုင်းခဲ့ပြီးလာစားအပြတ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးမေးမြန်းမှုပြုလုပ်တော့မန်နေဂျာပြောတာကအခုနောက်ပိုင်းစက်ရုံစီးပွားရေးမကောင်းဘူးမချိန်နဲ့တဲ့အလုတ္တမတွေထွက်လို့ရတဲ့ဆိုပြီးပြောခဲ့တာကြောင့်စက်ရုံအလုတ္တမအများစုကလူစုပြီးအခုလို့ဆန္ဒပြခဲ့ကြတာဖြစ်တယ်လို့အလုတ္တမခေါင်းဆောင်မှပြောပါတယ်နောက်ပြီးအဒီဆက်ရုံမှာအလုံးလုံးနေတဲ့မြမအမျိုးသမီးတူပြောပြတာကလာစားထောက်တဲ့ဖြတ်ပိုင်လဲသူမတို့ကိုမပြဘူးလာစားကိုလည်းအလုံးတမားရဲ့ဗန်နီထဲကိုလွှဲထည့်ခဲ့ပြီးဘာအတွက်ကြောင့်လာစားအဖြတ်ခံရတယ်ဆိုတာသူမတို့မသိရဘူးမေးတော့လဲသူမတို့ကိုဘာမှတိတိကျကျမပြောပဲဆက်ရုံစီးပွားရေးမကောင်းဘူးလို့ပဲပြောတယ်နောက်ပြီးဒီလာဆိုရမှန့်ကြီးလည်းမရကြဘူးလို့အဒီဆက်ရုံမှာအလုံးလုံးနေတဲ့မြမအမျိုးသမီးတူမှပြောပြပါတယ်နောက်ဆုံးရထိုင်းတည်င်းမှပြောတာကတော့အလုတ္တမာတွေဆန္ဒပြခဲ့ပြီးနောက်ပိုင်းမှာနွန်ထပ်ပူလီမျိုးအလုတ္တမာဦးစီးဌာနမှအဒီဆက်ရုံကိုသွားပြီးအလုတ္တမာတွေနဲ့အလုရှင်ကိုနှစ်ဖက်စလုံးနင်းနာမှုမရှိအောင်ညှိနှိုင်းဖြည့်ရှင်ပေးခဲ့တယ်လို့ထိုင်းတည်င်းမှပြောပါတယ်